အားလုံးမင်္ဂလာပါခင်ဗျာညီမဒီဝီ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သက်ကြီးကျွန်တော်ဒီတင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တင်တင်းလေးကတော့ပြည်သက်ကြီးများတော့ပြည်သက်ကြီးနဲ့အဆက်မပြတ်အောင် social media မှာပုံလေးတွေတင်ပြလာတဲ့မီနီမချောလေးမူကို ပိဒာကြီးရဲ့မိ ाइस ာပေါ်ရီနဲ့ဒီနေ့တခြားပူပူလတ်လာတဲ့မျက်နာလေးကိုပိုင်းဆိုင်ထားပြီးအရင်ကလို့ပြုံလုံလှပါနေတယ်။မွေကတော့ရောက်ကြလေးပြိဿတွေ၊မင်းကလေးပြိဿတွေကပါအကြီးကြီးကြွေနေကြတာပဲ။မိန်းမကြီးချုပ်လေးတယောက်ဟာ ព្រះរិតទីកាឈិស្នូខោចាដែរមោការដ៏ចョលရှင်ឡាប៉ាពេលបិងោលាត ਿਆ ឫឈិទុលេខិប៊ី쇠សောင်មရှိတဲ့ខណារគូលីកូប៉ន្សែងកាអត័យុរ ਨੇ លៃផានអោវស្សាសិរិយតតាចោពុរិទារីရဲ့တတဲလို့ឈិတာកូခានីយាတာបុខមះចេមៃនេះလៃសាតតဲមោហាសែជោតက်លីលូអមេនុភុលန်းសាននេះတာកូព្រះរិតជីឲ្យជួយមិយហាមមកខមះ မိုးရုပ်ရှင်ထုတ်လုပ်ရေးကိုဥဆောင်နေသူအနုပညာရှင်ပြည်သူချစ်တော်မွေးကိုကပဲဖြစ်ပါတယ်။လက်ရှိမွေးကိုရုပ်ရှင်အလုပ်ရမူးများတော်ညံများရေကူရေးစတဲ့နေဖြစ်ပြီးဒီမှာကတော့ချစ်ပရိသတ်ကြီးရှင်2024နှစ်တည်းမှချစ်ပရိသတ်ကြီးအလုံးအစအစအရာပုံမှန်ကောင်းမှုမြီးပြုရှင်ရတဲ့နေ့စနစ်ဖြစ်ပြားပါစေ။မိုးကစွတ်တောင်းပေးလိုက်ပါတယ်ရှင်။မကြမကြမိုးကပရိသတ်ကြီးနဲ့အဆက်မပြတ်အောင်ဆိုရှယ်မီဒီယာမှာလဲတင်ပြီးတောင်းမှာဖြစ်လို့ပရိသတ်ကြီးအလုံးမိုးကိုချစ်ပေးကြပါဆိုပြီးပြောပြလာတာပေါ့ခင်ဗျာ။